အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကမ္ဘာဘောလုံးပွဲချုပ် FIFA ကတော့2022ကာတာကမ္ဘာဖလား2026ရောက်အမေရိကတိုက်မှာကျင်းပမယ် American Mexico နဲ့ Canada မှာကျင်းပမယ်ကမ္ဘာဖလားပွဲပြီးရင်ကမ္ဘာဖလားပြိုင်ပွဲကြီးကိုနှစ်နှစ်တစ်ကြိမ်ကျင်းပဖို့အရှိန်ဟုန်မြင့်စတင်ကြိုးပမ်းနေတယ်အခုလောလောဆယ်မှာ FIFA ဘက်ကဘောလုံးပွဲချုပ်နိုင်ငံတွေအားလုံးကိုအသိပေးထားတယ်နှစ်နှစ်တစ်ကြိမ်2026ကမ္ဘာဖလားပြီးမှစတင်ကျင်းပဖို့စီစဉ်ထားမှုကိုဒါစတင်ဆွေးနွေးတော့မယ်လို့ဆိုထားတယ်ဆိုတော့လက်ရှိအနေထားရတော့ FIFA ဘက်ကဒါဘလို့ပုံစံနဲ့ကျင်းပမှာလဲတစ်ဖက်ကနိုင်ငံတော် Olympic Committee ဖြစ်တဲ့ IOC ကတော့သူတို့ရဲ့ Olympic ပြိုင်ပွဲအပအဝင်အခြားအားကစားပြိုင်ပွဲတွေကိုထည့်မတွက်ဘဲနဲ့ FIFA ရဲ့လုပ်ရက်ကိုသူတို့ဝေဖန်ထားလို့နှစ်နှစ်တစ်ကြိမ်ကျင်းပမယ်ဆိုတဲ့ကမ္ဘာဖလားပြိုင်ပွဲကြီးကရောစိတ်ဝင်စားမှုရှိပါမလားဆိုတဲ့ဝေဖန်မှုတွေရှိနေတယ် FIFA ဘက်ကအဲ့လိုဖြစ်တဲ့အချိန်မှာကလပ်သင်းတွေဘက်ကတော့စိတ်ပြည့်လက်ရှိလို့မာရီတဲကတီပူကော့ထွာဆိုရင်ဂျူရီဖာယောဖီဖာယောကိုဝေဖန်ထားတယ်။ဒါကဂျူဗန်တက်စ်အသင်းရဲ့နောက်ခံလူလီယိုနာໂດဘနူချီကဘာပြောလဲဆိုကလပ်အသင်းအနေနဲ့ခရစ်စတီယာနိုရိုနယ်ဒိုမရှိတော့တဲ့အသင်းကိုထွေးပြေးနဲ့တိစောက်နေတာကလမ်းကြောင်းမြန်ပေါ်ကိုပြန်ရောက်လာတော့မယ်လို့ဆိုထားပါတယ်။ဂျူဗန်တက်စ်ကသူတို့အသင်းအနေနဲ့ယာစီအစားပိုင်းမှာတောက်လျှောက်ရုန်းကန်ခဲ့ရတယ်။ရိုနယ်ဒိုမရှိတဲ့အခါသူတို့အသင်းကအသင်းလိုက်ပုံစံပိုကောင်းလာသလိုရိုနယ်ဒိုရှိတုန်းကသူ့ကိုတည်ပြီးကစားရတဲ့အတွက်အသင်းကအောင်မြင်မှုတော့ရတယ်။ဒါပေမဲ့အသင်းရဲ့ခြေစွမ်းပိုင်းက struggle ဖြစ်ခဲ့တယ်လို့သူဝန်ခံထားတယ်အဓိကကကလပ်သင်းဟာအရင်ထက်ပိုစီးလုံးလာတယ်အရင်ထက်ပိုကောင်းလာတယ်ပြီးတော့ပြီးခဲ့တဲ့ရာသီမှာကျွန်တော်တို့ဆူပလာနှလုံးရခဲ့ပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့အဓိကဆူပလာတစ်ခုတည်းတော့လို့ခေါ်တဲ့ CDA ကိုလွဲချော်ခဲ့တဲ့အကြောင်းနဲ့လက်ရှိမှာအသင်းဟာရိုနယ်ဒိုထွက်သွားပြီးတဲ့နောက်ပိုင်းမှာအသင်းကောင်းတစ်သင်းကိုပိုဆန်လာတယ်လို့သူကပြောလိုက်တယ်တစ်ဖက်မှာလည်းပါရီစ်စိန့်ဂျာမိန်အသင်းကသူတို့အနေနဲ့အမ်ဘာပေထွက်သွားရင်အစားထိုးဖို့အတွက်တာဂက်ထားနေတယ်သူတို့စားထိုးတဲ့သူကမိုဆာလက်နဲ့ဟာလန်ပဲဖြစ်တယ်လက်ရှိမှာမိုဆာလက်ဟာစာချုပ်သက်တမ်းနှစ်ကြော်တော့မကြံတော့ဘူးကလပ်သင်းဘက်ကသူ့ကိုစာချုပ်သက်တမ်းတိုးနိုင်ဖို့ကြိုးပမ်းနေတဲ့အချိန်သူ့ရဲ့အေဂျင့်ကလည်းတပတ်ကိုပေါင်း4သိန်းနဲ့5သိန်းကြားတောင်းဆိုထားတယ်လီဗာပူးကသူ့ကလပ်သင်းသမိုင်းတစ်လျှောက်မှာတပတ်3သိန်းတောင်ပေးလို့မရှိတဲ့အစဉ်လာကြောင်းဒီကာလမှုကိုမပေးချင်ပေမဲ့မိုဆာလက်ဟာပါရီစ်စိန့်ဂျာမိန်ရဲ့နံပါတ်1တာဂက်ဟာလန်ကလည်း PSG ရဲ့နံပါတ်1တာဂက်အဖြစ်ရှိလာခဲ့တာလည်းဖြစ်တယ်။တကောက်ရီယယ်မက်ဒရစ်အသင်းရဲ့နီးပြခါလိုအန်ချယ်လိုတီကကလပ်အသင်းနေနဲ့နူရာသီမှာရောင်းထုတ်မဲ့ကစားသမားတွေများကြီးရှိပေမဲ့ဗီနီရှက်ဂျူနီယာရဲ့ခြေစွမ်းကိုတော့ချီးကျူးထားတယ်။ဗီနီရှက်ကသူ့အသင်းရဲ့အဓိကကစားသမားတစ်ယောက်ဖြစ်သတ်မှတ်ထားလို့ရိုဒရီဂိုဗီနီရှက်ရဲ့ခြေစွမ်းကလည်းသူအားရကြည့်နေတယ်လို့ဆိုထားတယ်။ဟိုတနေ့ကဗီနီရှက်ရဲ့ဂိုးသွင်းစွမ်းရည်တိုးတက်လာဖို့ကိုကျွန်တော်တို့တွေ့ရသလိုဒါပေမဲ့တကယ်တမ်းချက်တာကိုဂိုးပြတ်နိုင်ပွဲဟာကစားသမားတွေအားလုံးရဲ့စွမ်းဆောင်ရည်ကြောင့်အနိုင်ရခဲ့ဆိုပြီးတော့နီးပြအန်ချယ်လိုတီကချီးကျူးခဲ့တယ်။ဘာဆိုနာအသင်းကလည်းလက်ရှိမှာမန်ချက်စတာစီးတီးရဲ့ရိုင်းစတာလင်ကိုလိုချင်တယ်။စီးတီးမှာကစားခွင့်လုံးဝမရှိတဲ့အချိန်မှာဒါစတာလင်ကိုယ်တိုင်ကအသင်းကထွက်ခွာဖို့လုပ်တဲ့အချိန်ရိုင်းစတာလင်ကိုစိတ်ဝင်စားတဲ့ကလပ်တီတဲမှာဘာဆိုနာဘက်ကအထူးသဖြင့်ဘာဆိုနာရဲ့ဥက္ကဋ္ဌလာပေါ်တာကရိုင်းစတာလင်ကိုလိုချင်တဲ့အချက်ကအပိသက်ချက်ချင်းဝယ်ယူနိုင်ဖို့အထက်လက်ကျန်6လကိုသူတို့ကိုအငှားချပေးပါရာဒီကိုမှာအပိသက်ဝယ်ယူခွင့်ကိုထည့်သွင်းထားတဲ့ပုံစံမျိုးနဲ့လိုချင်တယ်လို့ဆိုထားတယ်။စီတီဘက်ကတော့စတယ်လင်ကိုပေါင်တန်း80ဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ဘရူရှာဒေါ့မန်ရဲ့နီးပြဟောင်းလူစီယန်ဖာကညူကာဆယ်ရဲ့နီးပြအစ်ဖြစ်ရေးပန်းစားနေတယ်လို့ဖော်ပြထားရရှိတယ်။ညူကာဆယ်နေနဲ့နီးပြအစ်တွေအများကြီးလိုက်တဲ့အချိန်မှာလူစီယန်ဖာကိုယ်တိုင်ကလည်းညူကာဆယ်အသင်းကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေကိုအတည်ပြုထားတာကြီးလည်းရှိတယ်။တစ်ဖက်မှာလည်းဗီလာရီယယ်ရဲ့နီးပြဦးနိုင်အမေရိကလည်းညူကာဆယ်ရဲ့ list ထဲမှာပါတယ်။ညူကာဆယ်အသင်းဘက်ကဘလောက်ထိလေ့လာထားဆိုရင်ဦးနိုင်အမရီဟာဗီလာရီယယ်ကထွက်ခွာခြင်းထွက်ခွာလို့ရတဲ့သဘောတူညီမှုတစ်ချက်ထည့်ထားတယ်။အဲ့ဒါကယူကာဆီအသင်းနေနဲ့အမရီကိုခေါ်ခြင်းရင်ပေါင်ခွနသန်းယူကြီးပေးလိုက်ရင်ခေါ်ယူနိုင်တယ်ဆိုပြီးတော့ဖော်ပြထားတာလည်းဖြစ်တယ်။ဒါကအာစနယ်အသင်းမှာတော့ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရပြီးတော့၃လနားနေရတဲ့ Granit Xhaka ကမူလထက်ဆိုးပြီးတော့ပြန်ကစားနိုင်ပြိမ့်မယ်လို့ဆိုထားတယ်။သူရဲ့ဒဏ်ရာတိုးတက်မှုအခြေအနေအများကြီးကောင်းမလားဆိုလို့ Granit Xhaka ဟာဒူးဒဏ်ရာကြောင့်၃လနားရမှာကနေ၂လလောက်နဲ့အတွင်းမှာပြန်ကစားနိုင်ပွဲရှိတယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်။အာစနယ်ကတော့လက်ရှိနီးပြမီကေအာတီတာကဘာပြောလဲဆိုတော့အရင်တုန်းကဂန်ဒဝင်ကစားမောကောင်းကြီးတွေအောင်မြင်ခဲ့တဲ့အသင်းကိုပြန်ပြီး replacement လုပ်လာဖို့အဲ့နေရာမှာအစားထိုးဖို့ကအမတန်ခက်ခဲတယ်လို့သူဝန်ခံလိုက်တယ်။အမှန်တမ်းပြောရင်အာစနယ်ဟာအရန်ကိုအောင်မြင်ခဲ့တဲ့အသင်းတစ်သင်းဖြစ်ပေမဲ့ဒီလိုထိတ်တန့်ကစားမောဟောင်းကြီးတွေဂန်ဒဝင်ကစားမောဟောင်းကြီးတွေရဲ့ခြေစွမ်းမျိုးပြန်လဲအစားထိုးဖို့
ခက်ခဲတယ်ဆိုပြီးသူကညှဉ်းညူလိုက်တယ်အာဆနယ်အသင်းဘက်ကစောင်းရတီဈေးကွက်မှာလူဝယ်ခွင့်ရထားတဲ့အချိန်ဘသူဘဲဝါကိုခေါ်မလဲဆိုတာတို့အာထီတာကဆုံးဖြတ်ဖို့ရှိတယ်အဲဒူးနဲ့အာထီတာကစောင်းရတီဈေးကွက်အတွက်အတိုင်းတာတစ်ခုထိသုံးခွင့်ပေးထားတယ်လို့လည်းဖော်ပြထားတယ်ဘလောက်ငွေကြီးလို့ပြောထားပေမဲ့မရှိပေမဲ့အာဆနယ်ဘက်ကလာကစားကတာတတ်မတိုးရင်အစားထိုးမဲ့သူကိုစောကြီးရှာရဖို့ရှိသလိုကိုသမားဗန်လန်တော့အပါဝင်ခြားကစားမတွေကိုရောင်းထုတ်ဖို့လည်းစဉ်းစားနေတာလည်းဖြစ်တယ်တခါနျူကာဆယ်ကစိတ်ဝင်စားနေပေမဲ့လေအီတလီလူဝေးစင်နဲ့ဂျူဗန်တက်ချယ်ဆီတို့ရဲ့နီးပြဟောင်းအန်တိုနီယိုကွန်တီကအဲ့ဒီရာတို့ကိုညင်းပယ်လိုက်တယ်သူညင်းပယ်လိုက်တဲ့အဓိကအချက်ကသူကင်တွယ်ခြင်းနဲ့အသင်းတစ်သင်းရှိတယ်အဲ့ဒါကပရီးမီယာလိဂမိုင်းချက်စတာယူနိုက်တက်ပဲတစမ်းမှာဖော်ပြချက်ရအန်တိုနီယိုကွန်တီကိုတိုင်ကနျူကာဆယ်ရာတို့ထက်ယူနိုက်တက်ရဲ့နီးပြရာတို့ဖြစ်ဖို့ရည်သူသာသူစိတ်ဝင်စားကြောင်းနဲ့မိုင်းချက်စတာယူနိုက်တက်ကိုသူကင်တွယ်ပြီးတော့အောင်မြင်တဲ့ supply တွေကိုရယူပေးနိုင်လိမ့်မယ်လို့သူယုံကြည်လည်းရှိတယ်။ Manchester United အသင်းကလည်း Leeds United ရဲ့ဈာမဖြစ်တဲ့ Rafinha ကိုလိုချင်တယ်။ဒီဈာမကိုအဓိကလိုချင်တာက Liverpool ။ Liverpool ဆိုရင် Rafinha ရဲ့ agent ကိုတော့ဆက်သွယ်ထားပြီးတော့ဘလောက်ပေးရမယ်ဆိုတာတောင်းဆိုထားတဲ့အချိန်မှာ Leeds ကတန်း60သတ်မှတ်ထားတယ်။ Manchester United ကလည်း Rafinha ရဲ့အခြေအနေကိုစောင့်ကြည့်နေလို့သူတို့ဘက်ကလည်းဒီဈာမရဲ့ခြေစွမ်းကိုတောင်းလျှောက်လေ့လာနေပြီးတော့အခွင့်အရေးရရင်ခေါ်ယူဖို့ပြင်မှတ်ထားတဲ့ဈာမထည့်ထားတယ်လို့ဆိုထားပါတယ်။ Newcastle အသင်းကအပြောင်းလဲအများကြီးလုံးပိုပြုတ်လုံနေတဲ့အချိန် United ကထွက်ခွာပွဲရှိတဲ့ Jesse Lingard ကယူကာဆယ်အသင်းကိုပြောင်းနိုင်ပွဲရှိတယ်။ဒါကြောင့်လဲဆိုတော့ Tottenham Hotspur နဲ့ကန်တဲ့ပွဲတုန်းကယူကာဆယ်ကွင်းထဲမှာ Lingard ရဲ့ agent ကိုတိုင်တွားရောက်ကြည့်ရှုခဲ့တယ်။အဓိကက Jesse Lingard ကိုယူကာဆယ်ကိုပြောင်းဖို့အတွက်ကြိုးပမ်းနေဆိုတဲ့သတင်းတွေရှိလို့ United ကတော့သူတို့ရဲ့ကစားမကိုပေါင်15တန်းဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ Chelsea အသင်းရဲ့ Gunnwin နောက်ခံလူအသင်းကောင်းဆောင် Hong Jun Terry ကသူ့အနေနဲ့ယူကာဆယ်လိုပဲ Manchester Cityအစောပိုင်းကာလစတင်တဲ့အချိန်အဲ့ဒီသင်းကိုပြောင်းဖို့ထိလက်ခံကမ်းလှမ်းမှုတွေရခဲ့တယ်လို့ဆိုထားတယ်။2009ခုနှစ်တုန်းက Manchester City က John Terry ကိုကမ်းလှမ်းခဲ့တဲ့အကြောင်းသူပြန်လည်းပြောပြခဲ့တယ်။သူကိုယ်တိုင်ကလည်းပြောင်းဖို့စဉ်းစားခဲ့တယ်။နောက်ဆုံးမှာတော့သူဆုံးဖြတ်ချက်ပြောင်းပြီးတော့ Chelsea မှာဆက်နေခဲ့ပြီးတော့ Abu Dhabi ရဲ့ရှိတ်မှန်ဆော်တို့ရဲ့ Manchester City ကိုမပြောင်းဖြစ်ခဲ့တဲ့အကြောင်းကိုဖော်ပြလာတယ်။ Chelsea သင်းရဲ့နီးပြား Thomas Tuchel ကတော့ကလပ်အသင်းကတိုးတက်မှုတွေပြီးခဲ့တဲ့ရာသီမှာ Champions League ပါဝင် Supply တွေရထားပေမဲ့လက်ရှိမှာတော့ Premier League မှာ Liverpool နဲ့ Manchester City ဟာသူတို့ရဲ့အထက်ပိုကောင်းတဲ့အဆင့်တန်းမျိုးရှိနေတယ်လို့ဝင်ခံလိုက်တယ်။အဓိကက Chelsea သူ့လို့သူလုံနေတယ်သူတို့အကောင်းဆုံးစွမ်းဆောင်ထားပေမဲ့ League ပြိုင်ပွဲ position မှာနောက်ဆုံး400ဒီလောက်မှာခြေစွမ်းတည်တည်ငြိမ်ကစားထားတဲ့ Liverpool နဲ့ Manchester City ရဲ့အဆင့်တန်းမျိုးဟာကျွန်တော်တို့ထက်ပိုကောင်းတဲ့အဆင့်တန်းမျိုးသူတို့ရဲ့ standard ကိုသူတို့ပြသနေစေဖြစ်တယ်လို့ဆိုထားပါတယ်။ Chelsea သင်ဘက်က Haaland ကိုခေါ်ချင်တယ်ဆိုတဲ့သတင်းတွေကမထင်မပဲနဲ့သတင်းတွေတက်လာတယ်။ Chelsea နီးပြား Tuchel ကတော့ပြီးခဲ့တဲ့တဲ့ဒီကြားထဲမှာတော့ကတော့သူကတော့ဟာလန်ကတကယ်ကိုစိတ်ဝင်စားစရာကောင်းနေဒီကစားမလေးဟာတကယ်ကိုအရေးသွေးရှိတယ်ဒေါ်မန်ရဲ့အရေးပါတဲ့သူလို့ပြောထားတယ်သူတို့ဘက်ကခေါ်မလားဆိုတဲ့သတင်းတွေကိုညင်းထားပေမဲ့လေတစ်ဖက်ကပြန်ကြည့်တော့ဝီယာဒီပြောင်းရွှေ့မှာမဖြစ်ပေမဲ့စောင့်လက်တီမှာဘာမဆိုဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေကိုလည်းသူကဆိုထားပြီးတော့သူလိုသူလိုနဲ့နှစ်ခွပြောသွားတယ်လီဗာပူးသင်းရဲ့နီးပြားယာဂန်ကလော့ကအက်သလက်တီကိုမက်ဒရစ်နီးပြားဒီဂိုဆီမီယိုနီကပွဲပြီးမှသူ့ကိုလက်ဆွဲနှုတ်ဆက်ပေးကွင်းအတွင်းကိုပြေးဝင်သွားတဲ့ပုံဒေါသထွက်နေတယ်ဒါအပြင်ဂျာနယ်လစ်တွေမေးထားတဲ့မေးခွန်းတွေပေါ်လည်းသူဒေါသထွက်နေသူတစ်ဖက်မှာတော့လီဗာပူးကဒီဂိုကိုဘလို့ပဲအနိုင်ယူခဲ့သူ့ဘက်ကဂယူးဆိုင်စရာမရှိဘူးအနိုင်ရဖို့အရေးကြီးလို့ပြောထားတယ်သူတို့ရတဲ့ပယ်နတီကပေးသင့်တယ်လို့ပြောခဲ့ပြီးတော့အက်သလက်တီကိုရတဲ့ပယ်နတီကတော့ဒါဒန်လူကြီးရဲ့ဆုံးဖြတ်ချက်မှန်ကန်တယ်လို့ပြောထားတယ်ဒါပေမဲ့အန်ထရန်ဂရီးစမန်ရဲ့ဖြစ်ရမှာတော့ဒါမှကိုယ်တိုင်ကတော်တော်ကိုကန့်ဆိုးခဲ့လို့အခုလိုထောက်ခံခဲ့ရတယ်။တခါလေကြရေဘောလုံးမှာဒီလိုဖြစ်လေဖြစ်တာရှိကြောင်းနဲ့ဂရီးစမန်ကန့်ဆိုးသွားတယ်ဆိုပြီးတော့ကလော့ကဆိုခဲ့တယ်။ယာဂန်ကလော့အနေနဲ့နောက်ခံလူဗာဂျယ်ဗန်တိုက်ဟာအကောင်းဆုံးဘောလုံးသမားတစ်ယောက်လို့ဆိုလိုက်တယ်။အထူးဖြင့်အကောင်းဆုံးနောက်ခံလူပြည့်ချီးကျူးခဲ့လို့ဗန်တိုက်ကြောင့်သူတို့ရဲ့ကစားပုံပိုပြောင်းလာတယ်လို့ဗန်တိုက်ကြောင့်သူတို့ရဲ့ပုံစံ system ဟာပိုပြီးတော့အသားကျလာပိုကောင်းလာခဲ့တယ်လို့ချီးကျူးလိုက်ပြီးတော့သူဟာကပ္ပအကောင်းဆုံးနောက်ခံလူလို့ဆိုလိုက်ပါတယ်လီဗာပူးအသင်းမှာတော့ရော်ဘတ်တိုဖမီနိုဟာကလပ်အသင်းအတွက်အရေးပါဆုံးပဲလို့ကလော့ကထပ်ပြီးပြောလိုက်တယ်ဖမီနိုကအခုနောက်ပိုင်းမှာဒီဂိုဂျိုတာကိုကျော်ပြီးတော့နေရာပြန်ရလာပေမဲ့အရင်လိုပုံမှန်ပွဲထွက်ခွင့်မရတော့ဘူးဒါပေမဲ့လည်းယာဂန်ကလော့ကတော့ဖမီနိုဟာအရင်လိုပဲအရေးပါစေကစားမတစ်ယောက်ဖြစ်တယ်လို့ဆိုထားပါတယ်ဘယ်ဂျီယံလူဝေးစင်ခွင့်လည်းကစားမကေမင်ဒီဘရိုင်းနာကတော့ရာဟင်စတာလင်တယောက်အသင်းကထွက်ခွာပြီးပြောင်းရွှေ့လို့ပို့ကျိုးပန်းနေမှုကိုသူနားလေတယ်လို့ပြောလိုက်တယ်။ကစားခွင့်မရတဲ့အတွက်သူ့အနေနဲ့တော်တော်လေးစိတ်ပြက်မယ်ဆိုတော့လည်းသိတယ်။တပွဲကစားပြီးတော့၄၅၆ပွဲလောက်အမြဲတမ်းနားနေရတဲ့အချိန်နောက်ပွဲစဉ်တွေလွဲချော်နေတဲ့အချိန်ကသူ့အတွက်ခက်ခဲသလို
သူဘယ်လိုဆုံးဖြတ်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ရာဟင်းကကျွန်တော်တို့အတွက်အရေးပါတယ်ကစားမတရားလို့ဆိုခဲ့တယ်လက်ရှိနေထားရဖက်ကွာဒီယိုလာကအသင်းမှာကစားမတွေအများကြီးကြောင်းဒါအလှည့်ကျပုံစံကိုတုံးနေရလို့တချို့ကစားမတွေပျော်ရွှင်မှုမရှိတာချို့ကစားမတွေကကစားကွင်းရလို့ပျော်ရွှင်နေတာနဲ့သူ့အနေနဲ့အကောင်းဆုံးစီစဉ်နေရတယ်အကောင်းဆုံးထိန်းချုပ်နေရတယ်ဒါပေမဲ့လိုအပ်ရင်လိုအပ်တယ်လို့မျိုးသူတို့အသင်းဘက်ကကစားမကောင်းများစွာကိုတော့အလှည့်ကျပုံစံမျိုးဆက်သုံးသွားမယ်လို့ဆိုထားပါတယ်ဗီလာရီရဲ့အသင်းရဲ့တောင်ပံကစားမယေရီပီနာဖီနိုကတော့ကလပ်သင်းနဲ့စာချုပ်သေးချုပ်ဆိုတော့မှလည်းဖြစ်တယ်ဒီကစားမကလက်ရှိမှာဥရောပထိပ်တန်းကစားမတွေကလိုက်နေတယ်ဒါပေမဲ့လေသူကိုယ်တိုင်ကစာချုပ်သေးချုပ်ဆိုပြီးဗီလာရီရဲ့မှာပဲဆက်ရှိချင်လို့သူ့ရဲ့အသင်းကလည်းသူ့ကိုကာလာရှေချာချုပ်ဆိုဖို့စ조사နေရလို့ဆိုထားပါတယ် AC Milan အသင်းရဲ့နီးပြပေါလီကဒီနေ့ရသည်မှာသူတို့ရဲ့အဓိကပြစ်မှတ်ဟာချန်ပီယံလိဂ်ကသူတို့ထွက်တဲ့လောက်ဖြစ်သွားတဲ့အချိန် Serie A ကိုအဓိကတာဂက်ထားမယ်လို့ဆိုထားတယ်လက်ရှိမှာ Milan ကနာပိုလီရဲ့နောက်မှာအမှတ်မကွာပဲလိုက်နေတဲ့အချိန်ချန်ပီယံလိဂ်ပြိုင်ပွဲအတွက်ကျွန်တော်တို့ဥရောပမှာအာရုံစိုက်ရတာထက် Serie A ကိုပဲအဓိကအာရုံစိုက်ပြီးတော့ဝေးကွာနေတဲ့အမှတ်ပေးချန်ပီယံဆူပါကိုပြန်လည်ရယူဖို့အဓိကကြိုးပမ်းမယ်လို့ဆိုထားပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအာဂဇာတင်တွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအာဂဇာတင်တွေကိုနားဆင်ကြည့်နေချူရှိတော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါပြောနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမီ